ာကိုပြောခြင်းလဲဆိုတော့ဒီနေ့ကျွန်တော်ယုံကြည်သူတွေကဘုရားရှင်ရဲ့ဂတိတော်ကိုရထားတဲ့သူတွေဖြစ်တယ်အာမင်နော်ကျွန်တော်ချင်းချင်းပြောသင်သည်ဘုရားခင်ရဲ့ဂတိတော်ကိုရထားတော်သူဖြစ်တယ်နော်ဘုရားရှင်ကသူကပြောလဲဆိုရင်စာလံ33ငယ်9မှာအကြောင်းမူကားထောက်ဘုရားမွဲဆိုရဲ့မွဲဆိုသည့်အတိုင်းဖြစ်၏အမိန်တော်ရှိ၍မိန်တော်မူသည့်အတိုင်းတည်လျက်နေ၏နော်ဒီနေ့ဘုရားရှင်ကပြောဆိုရင်သူမွဲဆိုရင်တဲ့မွဲဆိုသည့်အတိုင်းဖြစ်တယ်တဲ့အမိန်တော်ရှိ၍မိန်တော်မူသည့်အတိုင်းတည်လျက်နေတယ်နော်နောက်ပြီးတော့သူရဲ့စကားနဲ့ပတ်သက်ပြီးဘလို့အာမခံချက်ပေးထားလဲဆိုရင်မာကုခန်းကြီး31မှာကောင်းကင်နေအမြင့်ကြီးမတည်တော်လဲငါစကားတည်လိမ့်မည်အာမင်နော်ဒီနေ့ဘုရားရှင်ကသူ့စကားနဲ့ပတ်သက်ပြီးဘယ်လိုကတိပေးထားလဲဆိုရင်ကောင်းကင်နေအမြင့်ကြီးမတည်တော်လဲငါစကားတည်လိမ့်မည်ဆိုပြီးတော့ဒီနေ့ဘုရားကသူ့ရဲ့သားသမီးသူ့ရဲ့ယုံကြည်သူတွေကိုဂတိအပြတ်ပေးထားတဲ့ဘုရားရှင်ဖြစ်တယ်နော်ဒါဒီနေ့ဘုရားရှင်ကပြောလဲဆိုရင်ကျွန်တော်ရောက်စီတိုင်းကိုစကားပြောနေပါတယ်အော်ကျွန်တော်အမေရိကရောက်လာတာ88 December 31st ဆိုတော့ဒီနေ့ဆိုရင်ဘယ်လောက်ရှိသွားပြီမသိဘူးနော်အဲ့ဒီချိန်လုံးကကျွန်တော်ရောက်လာတဲ့ချိန်လုံးကစိုးရင်စိတ်အပြည့်နဲ့ကျွန်တော်ရောက်လာတယ်မရေရဘူးကျွန်တော်ဘဝကြီးကနော်ဒီနိုင်ငံမှာလည်းနေဖို့ကျွန်တော်မှခုနနေထိုင်ခွင့်လည်းမရှိဘူးအလုံးလုံးခွင့်လည်းမရှိတဲ့အချိန်တွေဒီပြင်ကျွန်တော်ကတည်းထွက်လာတဲ့အချိန်မှာဇနီးတွေကသမီးလေးနှစ်လနဲ့ကြိုင်ခဲ့တယ်ဘယ်နဲ့ပြန်ပြီးတော့တွေ့ရမလဲဆိုတော့လည်းကျွန်တော်နားမသိဘူးနော်အဲ့ဒီအချိန်မှာကျွန်တော်ရတဲ့နှုတ်ကပတရားတော်လေးကကျွန်တော်ကိုအသက်60လောက်ရှိတဲ့အန်တီဂျီတယောက်ကကျွန်တော်ကိုကျန်းစာလေးတစ်ပိုက်ပေးတယ်ဟိရှာနာဂတိချံခိုင်း41အငယ်10ကနေ30ထိသူကပေးပါတယ်ငါကျွန်ဣတိလငါရွေးချယ်တော်သူယာကုပ်ငါအဆွေအာဗြဟံ၏သားမြေကြီးစိုးနာမှငါလက်ဆွဲ၏ခေါ်တော်သူတင်းဒီငါ၏ကျွန်ဖြစ်သည်ဟု၍၎င်းတင့်ကိုငါရွေးချယ်ပြီးတင့်ကိုမပစ်ပယ်ဟု၍၎င်းဂတိကိုခံရတော်သူမစိုးရင်နှင့်ငါသည်တင့်ဘက်မှရှိ၏မကြောင်းနဲ့တင်းဤဖျားခင်ငါသည်တင့်ကိုခိုင်ခန့်စေမည်တင့်ကိုဆောင်မမည်ငါတစ္ဆာလက်ရလက်ဖြင့်ထောက်ပံ့မည်အဲ့ဒီကျမ်းပိုက်လေးကိုကျွန်တော်ရပါတယ်နော်ကျမ်းပိုက်ကပြောရဲဆိုရင်မဆိုးရင်နဲ့တဲ့ဖျားရှင်ကမင်းကိုတဲ့အမြေကြီးဆုံးကနေလက်ဆွဲပြီးတော့ခေါ်ခဲ့တဲ့သူကငါပဲဖြစ်တယ်ဒီနေ့ကျွန်တော်ကဖျားခင်ကိုယုံကြည်တဲ့နေ့ရစပြီးတော့တင်းသိချင်းသိမသိချင်းနေမယ်ဖျားရှင်ကတင့်ကိုလက်ဆွဲပြီးတော့ခေါ်လာတဲ့သူဖြစ်တယ်အာမင်နော်ဘာပြောလဲဆိုရင်လက်ဆွဲပြီးခေါ်လာမကဘူးဘာပြောလဲဆိုရင်ဂတိတော်ကိုခံရတော်သူတဲ့မစိုးရင်နေတဲ့နော်ဒီနေ့ကျွန်တော်တွေကဖခင်ရှင်ရဲ့ဂတိတော်ကိုရရှိတဲ့သူဖြစ်တယ်မစိုးရင်နဲ့နော်ဒီနေ့ဖခင်ရှင်ကသူ့ရဲ့နိုင်ငံကစကားနဲ့တည်တဲ့နိုင်ငံမဟုတ်ဘူးတကိုးနဲ့တည်တယ်နော်သူကတည်ခြင်းကိုရှင်ပြန်ထမြောက်တဲ့အရှင်ငါကအသက်ကိုပေးပိုင်တဲ့အရှင်လို့ပြောပြီးတော့ရှင်ပြန်ထမြောက်ခြင်းကိုတက်တည်ထူခဲ့တဲ့ဖခင်ရှင်ဖြစ်တယ်Amen. ဒီနေ့ကျွန်တော်ကစကားရပြီးတော့ဘုရားရှင်အနှစ်သိမ့်နေတယ်ဘုရားမဟုတ်ဘူး။ကျွန်တော်တွေကိုကနေ့လောကကိုအောင်နေလို့ပြောတဲ့ခါမှာတကယ်လောကကိုအောင်မြင်တဲ့အသက်တာနဲ့အသက်ရှင်နိုင်တဲ့သူတွေဖြစ်တယ်။ Amen. မာနကိုအောင်နေလို့ပြောတဲ့ခါမှာကျွန်တော်စကားသက်သက်နဲ့ကျွန်တော်အောင်တာမဟုတ်ဘူး။မာနကိုတကယ်အောင်နိုင်တဲ့အခွင့်ကိုဘုရားရှင်ပေးထားပြီ။နော်။ဒီနေ့ဘုရားရှင်ကဒီနေ့သင်တို့အလိုရှိသမျှကိုယေရှုခရစ်အပြင်ပြည့်စုံစေမယ်လို့ပြောတာစကားသက်သက်မဟုတ်ဘူး။ရကတက်တည်နဲ့ကျွန်တော်ကိုအထောက်ထားဖြစ်မဲ့ဇကားတွေဖြစ်တယ်။ဒါကဒီနေ့ချမ်းစာပါပြောလို့ရှိရင်ဂတိတော်ကိုခံရတော်သူတဲ့ကျွန်တော်ဒီအရောက်စီတိုင်းကဂတိတော်ကိုခံရတော်သူဖြစ်တယ်။မစိုးရင်နဲ့တဲ့ငါဒီတိမဲ့မှာရှိအဲ့ဒီဇကားကအရန်ခံခံပါလေ။နော်ပြီးခဲ့တဲ့တရက်နှစ်ရက်ကကျွန်တော်အိမ်မှာဂလာမိုဆိုရကနာဆရာကြီးသူရေးထားတဲ့စာအုပ်လေးကိုကျွန်တော်ဖတ်တယ်။ Transformation ဆိုတဲ့စာအုပ်အဲ့ဒီချိန်မှာကျွန်တော် trust ဆိုတဲ့စကားလုံးလေးအရင်တော့ကလည်းဒီ trust ဆိုတဲ့စကားလုံးလေးကိုဖတ်ပါတယ်ဒါပေမဲ့အဲ့ trust ဆိုတဲ့စကားလုံးကကျွန်တော်တက်တာမှာခုန remember မဖြစ်ခဲ့ဘူး
အဲ့ဒီညမှာကျွန်တော်ခဏခဏလေးပဲခဏအိတ်ခံကြီးလေးဖတ်ပြီးတော့အရင်အိတ်ချင်သွားတယ်အဲ့ဒီအချိန်မှာဘုရားခင်ဖော်ပြလိုက် trust ဆိုတဲ့တလုံးလေးကကျွန်တော်ဘဝကြီးကိုအရှမ်းခိုင်ခံ့အောင်ဖြစ်သွားတယ်နော်ဒီနေ့ကျွန်တော်တက်တာမှာဘုရားရှင်ကသူ့ကိုကူစားစီချင်တာကကျွန်တော်အချိန်နေပုံမဟုတ်ပါဘူးဘလို့ပဲအချိန်နေနဲ့တွေ့ကြုံတွေ့ကြုံကဒီနေ့ဘုရားသခင်ကိုတကယ်ကုနာလောကအောင်တဲ့သူတွေကအချိန်နေဆိုးထဲမှာချီးမွမ်းတဲ့သူတွေဖြစ်တယ်အချိန်နေကောင်းမှချီးမွမ်းတာမဟုတ်ဘူးလောကကိုအောင်တဲ့သူတွေကအချိန်နေဆိုးထဲမှာဘယ်တော့မှနောက်မဆုတ်ဘူးဘယ်တော့မှ give up မလုပ်ဘူးအဆုံးထိတန်အောင်သူတို့ကအသက်ရှင်သွားတဲ့သူတွေဖြစ်တယ်နော်နော်ဒီနေ့ကျွန်တော်တွေကဂတိတော်ကိုရတဲ့သူဖြစ်တယ်မစွန့်ရင်နဲ့ကျွန်တော်ဘက်မှာဘုရားရှင်ကရှိတယ်မကြောက်နဲ့တဲ့နော်ဒီနေ့ spirit of fear နော်ဒီနေ့အမေရိကန်ကိုချောင်းလန့်နေတာက spirit of fear နော်လက်ပြန်လဲခုန rose spray လောက်တော့မယ် terrorist ကချောင်းလန့်ထားတော့ခုန plate တွေပြည့်နေပြီspirit of fear နော်ဒါပေမဲ့ခုနကသူတို့ရဲ့ခုနလုံချုံကြီးကလုံချုံသလားလို့ပြောတဲ့ခါမှာအတိုင်းအတာတစ်ခုပဲရှိတယ်တကယ်လုံချုံချင်းကဘယ်မှာပဲရှိလဲဆိုရင်ဘုရားရှင်စီမှာပဲရှိတယ်စာနာ90နှစ်တက်မှာကျွန်တော်ဖတ်ကြည့်လိုက်ခါမှာဆိုတက်နေရာတို့ဘေးဥပမချင်းကမကတ်ရရနော်ဒါအနေနဲ့ဘုရားရှင်ရဲ့အထက်မှာပဲကျွန်တော်ဒီနေ့ရှိတယ်ဘုရားရှင်နဲ့ကျွန်တော်သွားတတ်တဲ့သူလောက်ခိုင်ခန့်တဲ့သူမရှိဘူးနော်အော်ခုနမဘက်ဒီကပြောတယ်2015ကဘလို့လို့ပြီးသွားမှတော့မသိဘူးတဲ့အဲ့ဒါကယေရှုတော်ပဲဖြစ်တယ်ကျွန်တော်ဒီနေ့ကပြောခဲ့ပြီးပါပြီတချွတ်လေးမနေ့မိုးလင်းမှာကြောက်နေတဲ့သူတွေရှိတယ်ရောင်မှာရှိတော့ကျွန်တော်အတိတယောက်မနေ့မိုးလင်းမှာအရင်ကြောက်တယ်နော်အင်းရှိကအကျော်နဲ့အကျော်လို့ခုနခေါ်သွားတာကိုအရင်ကြောက်တယ်ခုနသူ့မှာခုနသားသမီးတွေကအကျော်စားကြည့်နေဆိုရင်မဝယ်ကျွေးနိုင်လို့တဲ့သူကိုယ်တိုင်ပြောဘူးတဲ့ကျွန်တော်အဲ့အတန်ကိုနားမခံနိုင်ဘူးဒီနေ့ another year ဆိုရင်ခုနဟာနောက်ထပ်တစ်နှစ်ဆိုရင်တချို့အဆင်မပြေတဲ့သူတွေနောက်တစ်နှစ်ကိုဘယ်လိုကြော်ဖြတ်မလဲဆိုတာရင်လေးနေသူတွေအများကြီးရှိတယ်ဒါတပြင်းပြင်းဒီနေ့ကျွန်တော်ခုနကျန်းစာကတက်တေကဘာပြောလဲဆိုရင်ဖယားရှင်နဲ့အတူတွားလာတဲ့သူတွေအတွက်ဒီကျွန်တော်ကဒုက္ခတွေကဖြတ်ချော်တဲ့ခါမှာဖြတ်ချော်မှမသိဘူးဒီကာလတူတောင်းနေတယ်နော်တကယ်တူတောင်းနေတယ်နော်ကျွန်တော်တပတ်တပတ်ဘလို့ကုံတော့မှမသိဘူး15ဘလို့ကုံတော့မှမသိဘူးနော်ဒါနေနေကျွန်တော်ကဒါကဘုရားရှင်ရဲ့တက်တည်ပဲဖြစ်တယ်နော် 16 လို့ပြောတဲ့ခါကျတော့နော်ဒီ years of 16 number 16ကဘာလဲဆိုရင်ခုနကျွန်တော်မင်းညာကျွန်တော်ကြည့်တဲ့ခါကျတော့ it's a love day love နော်ဒီနေ့ကျွန်တော်က2016ကကတော့ချစ်ချင်းမြတ်တာနဲ့ကြော်ဖြတ်မဲ့နှစ်ဖြစ်တယ် amen နော်တော့မြတ်တာလို့ပြောတဲ့ခါမှာကျွန်တော်တကယ်ပဲကျွန်တော်အဲ့ဒီမြတ်တာကိုနားလည်ဖို့ဖျားရှင်ကျွန်တော်ကိုနော်တွင်တင်တဲ့ခါမှာတော်တော်လေးကျွန်တော်ကဒီဟာကိုလမ်းလို့ရပါတယ်နော်နောက်ဆုံးအဲ့ဆောင်မှုပဲကိုအောင်နေပဲပြောရမှာပေါ့နော်အဲ့ဒီအချိန်မှာကျွန်တော်ဒီတိုရန်တိုဆက်တပိလိုင်းစီသွားတော့ကျွန်တော်အဲ့ဒီညမှာကျွန်တော်က Apple Church သွားခြင်းတယ် Apple Church ကတော့ဘာမှမရှိဘူးအစီအစဉ်မရှိဘူးဒါပေမဲ့သိတယ်ကျွန်တော်အဲ့မှာဆောက်တွေရှိတယ်ဆိုတာဆောက်ဝယ်ခြင်းတယ်ဆက်တပိလိုင်းကကျွန်တော်ဗာပြောလဲဆိုတော့ခင်ဗျားတို့မနေ့ပဲချင်းသွားမလဲတဲ့လေပြန်ခွင့်ကျွန်တော်တနာ yı ဆိုပြီးတော့ကျွန်တော်ပြောလိုက်တယ်ဒါပေမဲ့မနေ့ကြည့်လိုက်တော့လေပြန်က10နာရီဖြစ်နေတယ်နော်သူကလေမြန်နိုင်ဆိုရင်တော့ခုနအပ်ဖို့တွိုင်းရင်းနဲ့ခုနအဲ့ဒီဆိုင်ကိုကျွန်တော်လိုက်ဖို့မယ်တဲ့ဒါပေမဲ့ကြည့်လိုက်တော့ခုနနိုင်ရလဲခုနညနေရလဲဆိုင်ပိတ်ခံနေပြီတနင်္လာရက်ပဲကြာတော့သူ့အိမ်မှာရှိတဲ့သူမေးတယ်ခုန traffic နဲ့ဆိုရင်မှီနိုင်မလားဆိုမှီနိုင်တယ်ဆိုတော့ကျွန်တော်ခုနသူ့ပေါင်းသွားတော့အဲ့ဒီမှာကျွန်တော်ခုနစာအုပ်လေးတစ်ခုရပါတယ်ရတဲ့ချိန်မှာနော်အဲ့စာအုပ်ထင်းမှာခုနသူ့ရဲ့ခုနအဲ့တရားဆရာရဲ့ live နဲ့ကျွန်တော်ရဲ့ live ကသူကကျွန်တော်တော်တော်လေးတူနေတယ်တူနေတဲ့ခုနခါကြတော့ကျွန်တော်ကပါကျွန်မိမကိုအဲ့ဒီညကျွန်တော်စကားပြောတယ်ဒီစာအုပ်ထဲမှာရှိတဲ့တရားဟောဆရာနဲ့ငါနဲ့တအားတူနေတာပဲလို့ပြောတော့သူကပါပြောတယ်ကျွန်တော်ကိုနေသိပ်ပြီးတော့ကိုယ့်ကိုချီးမြှောက်နေတဲ့နော်ကျွန်တော်ပြောသိချာနားထောင်ငါချီးမြှောက်နေတာမဟုတ်ဘူးနော်ဒီတရားဟောဆရာမှာဖြစ်ခဲ့တဲ့အတ္တနဲ့ငါရဲ့အတ္တတူတူပဲနော်ကျွန်တော်ကတခါတည်းကျခုနတမန်တရားတော်ခိုင်နေ love and bow love and bow နော်
အဲ့ဒါနဲ့ကျွန်တော်ကဒီအိုကလာဟိုမာရောက်သွားတဲ့ခါကျတော့အန်တီတယောက်ရင်ရောက်သွားတယ်သူသားလည်းကျွန်တော် addition ဖြစ်နေတယ်အန်တီလို့เนาะအန်တီရဲ့သားကိုမြစ်တာပေးပါဒါနဲ့သူကပြောရစီရှားတဲ့ကျမကအမေတဲ့မသိဘူးလားတဲ့ကျမတော့ကျမချစ်တာပေါ့လေဟုတ်တယ်အန်တီဒါပေမဲ့အန်တီကအန်တီသားကို love ပေးပါဆိုတော့သူကဒါဆိုအန်တီပတ်ဆက်ကြီးတာကိုပိတ်ထားမလားတဲ့မဟုတ်ဘူးအန်တီသားကို love ပေးပါကျွန်တော်ဒါပဲပြောတယ်နော်သူနားမလဲဘူးနားမလဲတော့ကျွန်တော်ဆုံးဘာမှပြောလို့မရတော့ဘူးကျွန်တော်သူ့ဖက်ပြီးတော့ဖျားရှင်နော်အန်တီကိုဒီဒီအဲ့ဒီ love ကိုခံစားခွင့်ပေးပါကျွန်တော်ဒီလိုပဲဆူတောင်းပေးခဲ့တယ်ဒီနေ့လေကျွန်တော်တက်တာမှာအရေးကြီးဆုံးက love ဒီကဘာကြီးမှလုံနေတာက love ပဲဖြစ်တယ်เนาะဒီနေ့ကျွန်တော်ကတော့2016ကကျွန်တော်က years of love เนาะကျွန်တော်ကဘုရားရှင်မေတ္တာကိုတည်ဆောက်မဲ့ဘုရားခင်မေတ္တာကိုပေါ်ပြမဲ့အနှစ်ဖြစ်တယ်เนาะတော့ဒီနေ့ဘုရားရှင်ကဘာပြောလို့ဆင်เนาะကျွန်တော်ကိုငါ့စကားကကောင်းကင်နဲ့မြေကြီးမထီတော့လဲငါ့စကားတီးလိမ့်မယ်နော်ငါဒီတင့်ကိုခံခံစီမိတင့်ကိုဆောင်မမိငါတစ္ဆာလက်ရလက်ဖြစ်ထောက်ပတ်မိနော်ဒီနေ့ဘုရားရှင်ကတက်တည်ထူပါတယ်ကျွန်တော်လာတော့ကကျွန်တော်မှာအလိုလိုခွင့်မရှိဘူးနေထိုင်ခွင့်မရှိဘူးစိုးရင်စိတ်ဒီနေ့ပြည့်နေတယ်ဘုရားရှင်ကဒီနှုတ်ကပတ်တရားတော်ကဒီကနေ့ကျွန်တော်ကိုတက်တည်ထူတယ်ဒီနေ့လည်းဒီထဲမှာရှိတဲ့ယုံကြည်သူတွေကိုတက်တည်ထူအောင်မှာဖြစ်တယ်အာမင်ဖျားရှင်ကဒီကျန်းစာလေးကိုပေးပြီးတော့ကျွန်တော်ကိုချိုးသိမ့်နေတာမဟုတ်ဘူးအဲ့ကျန်းစာတွေကဒီနေ့ဒီစကားတွေအားလုံးကအသက်ရှိတဲ့စကားလုံးတွေဒါကဝတ္ထုဆောင်မဟုတ်ဘူးလူရေးထားတာမဟုတ်ဘူးဖျားရှင်ရဲ့ဝိညာဉ်တော်ကအထဲထဲကနေနော်ကျွန်တော်ကတိုးဆော်ပြီးတော့ရေးထားတဲ့စကားလုံးတွေဖြစ်တယ်နော်တော့ဒီနေ့ကျွန်တော်ယုံကြည်စိတ်ချပါဒီနှုတ်ကပတ်တရားတော်နဲ့ပတ်သက်ပြီးတော့နော်တော့ဒီနေ့2016မှာကျွန်တော်ကမကျော်ဖျားသေးပါဘူးဒီနေ့ကျွန်တော်တို့ရာဂတိတော်ကိုရာပြီးသားသူဖြစ်တယ်လို့ကျွန်တော်ပြောခြင်းတယ်။ဖခင်ရှင်ကကျွန်တော်တို့စံတဝဝနဲ့2016ကိုသွားဖို့အလိုမရှိဘူး။သူကပြောငါဒီလန်ခီဖြစ်တယ်တဲ့။အဲ့ဒီစကုံးကလုံလောက်နေပြီ။လုံလောက်နေပြီ။နော်အဲ့ဒီစကုံးတစ်လုံးကိုပဲသင်ယုံကြည်နိုင်ကြည့်ယုံကြည်တတ်ကြည့်လုံလောက်တယ်။ငါဒီလန်ခီဖြစ်ဤသင်ရောက်ဖူးစရာမလိုဘူး။နော်သူ့ရဲ့ဥဆောင်လမ်းပြခြင်းကိုခံယူပြီးတော့နာခံမှုနဲ့အသက်ရှင်တတ်ဖို့ပဲလိုတယ်။ကျွန်တော်တို့ပြောသလိုပေါ့နှုတ်ကပတရားတော့ကမှန်ပြီးသားတဲ့ထပ်ပြီးတော့မင်းကခွဲခြားစိတ်ဖြာပြီးတော့မှန်ကန်ကြောင်းကိုထပ်ပြီးတော့တက်တည်ထူပြီးတော့ပြုလုပ်ဖို့မလိုဘူးတဲ့ယုံကြည်နိုင်ဖို့ပဲလိုတယ်တဲ့ယုံကြည်နိုင်ဖို့ပဲရည်ကြည်တယ်နော်ဒီနေ့ဘုရားရှင်ကငါဒီလန်ခီးပြစ်တယ်ဆိုတော့ဘုရားရှင်ကကျွန်တော်စိတ်ချပြီးတော့သူကခုနဘယ်သွားဆိုဘယ်သွားညာသွားဆိုညာသွားဒါလို့ဆိုဒါလို့ထိုင်နေဆိုထိုင်နေဖို့ပဲနော်ဒီနေ့ပို့ပြီးတော့ကျွန်တော်ဘာမှလုပ်စရာမလိုဘူးသူကလန်ခီသူအကုန်တိတယ်ဖြစ်ဖြစ်နေတဲ့အကြောင်းအရာနဲ့ပတ်သက်ပြီးတော့လေကျွန်တော်ချုပ်ဆရာမလို့ဘူးဘုရားသခင်ကမဆိုးရင်လေလို့ပြောရင်အဲ့မဆိုးရင်လေဆိုတဲ့စကားလေးပေါ်မှာကျွန်တော်ကငြိမ်ငြိမ်လေးပဲခုနရက်တီပလိုက်ဘုရားရှင်အာအော်ဘွယ်တော်အမှုပြုမယ်တင်းစိတ်နှလုံးထဲမှာငြိမ်တက်တဲ့ချိန်မှာအာအော်ဘွယ်တော်အမှုပြုမယ်အာမင်နော်နောက်ဒီနေ့ချမ်းစာပါပြောရစင်ငါဟာလန်ခီဖြစ်တယ်နော်ဟေရှာအခန်းကြီး42ငယ်16မှာပြောလဲဆိုရင်ကျွန်တော်ကက2016ကျွန်တော်တလှမ်းမှမလျှောက်သေးပါဘူးအရင်မကြည့်ဘူးနော်ဖခင်ရှင်ကပြောလဲဆိုရင်မျက်စိကန်းတော်သူတို့ကိုမိမိတို့မတိတော်လမ်းဖြင့်ငါဆောင်မီမိမိတို့မကျွမ်းတော်ခရီး၌ငါသွားစေမီနော်ဒီနေ့ဆရာဦးသိန်းလင်အမေရိကောက်လာတာအချိန်မောင်းမြောင်းသွားဆရာဒေးဗစ်ဘောနဲ့ကကအမေရိကကြီးကို3ချိန်ပတ်ခဲ့ပြီးပြီမျက်စိမမြင်ဘူးလုံးဝမမြင်ဘူးဒါပေမဲ့ဖခင်ရှင်ကသူ့ကိုအမေရိက3ချိန်တိတိပို့ဆောင်တယ်အာမင်ဒီနေ့ဖခင်ကိုကျွန်တော်ကယုံကြည်ဖို့ပဲရည်ကြီးတယ်နော်ငါဒီလန်ခီးဖြစ်တယ်လို့ပြောတဲ့ခါမှာဖခင်ရှင်ကမစိုးရင်နဲ့ဆိုရင်မစိုးရင်နဲ့မကြောက်နဲ့ဆိုရင်မကြောက်နဲ့ဖခင်ရှင်ကကောင်းကြီးပေးမယ်ဆိုရင်ကကောင်းကြီးပေးမယ်အဲ့ဒါကိုကျွန်တော်အပြတ်ယုံနိုင်ဖို့ပဲဖြစ်တယ်အာဗြဟံကိုဖခင်ရှင်ကတွတ်တဲ့ခါမှာအာဗြဟံတစ်ခါမှမရောက်ဖူးပါဘူးဒါပေမဲ့အာဗြဟံကဖခင်ကသွားလို့ပြောတဲ့ခါမှာနော်တခါမှမရောက်ဘူးပြီမဲ့ခုနယုံကြည်စိတ်ချသွားနဲ့ဖခင်သွားခဲ့တဲ့သွားခိုင်းတဲ့လမ်းကိုသွားတဲ့ခါမှာအာဗြဟံကောင်းကြီးခံစားရတယ်ရောက်ဖို့စရာမလိုဘူးယုံဖို့ပဲလိုတယ်
နော်တကယ်ပဲဘုရားခင်ရဲ့ကုနာကျွန်တော်တို့ရှေ့ကိုသွားဖို့လို့ဘုရားရှင်စကားတိုင်းသွားဖို့လို့တယ်နော်ဣသီလလူမျိုးတွေကိုဘုရားရှင်ကခေါ်ဆောင်တဲ့အခါမှာဒီတိုင်းပဲကြည့်မိုးတိမ်နဲ့မီးတိမ်အဖြစ်ဥဆောင်ပြီးတော့အနှစ်40တိတိဘုရားရှင်ကခေါ်ဆောင်သွားခဲ့တဲ့ဘုရားရှင်ဖြစ်တယ်ဒါတော့2016အတွက်ကျွန်တော်သွားမယ်လမ်းကျွန်တော်ကုနာမစိုးရင်နဲ့ဘာလို့အမနဲ့မစိုးရင်နဲ့ဘုရားရှင်ကကျွန်တော်ကုနာနော်ကျွန်တော်ကုနာရှေးမစွာတွေကကျွန်တော်တူတယောက်စီအတွက်အချမ်းစီရှိပြီးသားဖြစ်တယ်တော်2016နဲ့မှာတစ်ခါတစ်ခါကြငါတို့ဘယ်သွားမှာဘယ်သွားမလားညာသွားမလားမသိဘူးဆိုရင်ဒီနေ့ဟေရှာအခန်းကြီး30:21မှာဗာပြောလဲဆိုရင်ဒီချက်ကြည့်အောင်ညာကျွန်တော်အတူတကွာအချမ်းဆိုင်လည်းဖတ်အောင်ကျွန်တော်ဟေရှာယ30:21မှာဘယ်သွားမှာမသိဘူးเนาะဘာလို့မှမသိတော့ဘူးเนาะဆိုရင်ကျွန်တော်တူတူကဖျားပါသင်သည်လက်ရဘက်လက်ဝဲဘက်တို့လမ်းလွဲလျင်ဤမိသောလမ်းသည်မှန်ဤလမ်း၌သွားလို့ဟုသင်နောက်၌ပြောသောစကားသံကိုကိုနားနှင့်ကြားလိမ့်မည်ငါဒီနေ့ဖျားရှင်စကားပြောလိမ့်မည်ဘာလို့မသိတော့ဘူးလမ်းစုံလမ်းကွာရောက်နေပြီဘယ်သွားမလားညာသွားမလားမသိတော့ဘူးအဲ့ဒီအချိန်မှာကိုနားဖျားရှင်ရဲ့စကားသံသင်ရဲ့နားနောက်မှာပြောပြီးတော့လာပြီးတော့စကားသံပြောတဲ့စကားသံကိုကြားမယ်ဤလမ်း၌သွားလို့ဆိုတဲ့စကားသံကိုကြားမယ်အာမင်တကယ်ပါနော်ဒါဒီနေ့ကျွန်တော်ဘုရားခင်ကိုကျွန်တော်ယုံကြည်စိတ်ချခြင်းနဲ့2016ကိုကျွန်တော်တို့ဝင်ပါဘုရားရှင်ကနော်ပြင်ဆင်ထားပြီးပြီနော်အနောက်ရှေ့အစည်းအဝေးတွေရှိပေမဲ့ကျွန်တော်ကြောက်စရာမလိုဘူးဘုရားရှင်ဂတိတော်ကဗာပြောထားလဲဆိုရင်နော်ဟေရှာ42:16မှာဒါဒီနေ့လောကကြီးအမှောင်နေတယ်ရေးမကြည့်ဘူးနော်ဟေရှာ42:16မှာသူတို့ရှိမှမမက်ကိုလင်းစင်ပြီးကောက်သောလမ်းကိုလည်းဖြောင်းစင်ပြီနော်ဒီနေ့ကျွန်တော်ကရှောက်ရမယ့်လမ်းကတစ်ခါကျမှောင်နေမယ်အရင်မကြည့်ဘူးဒါပေမဲ့ဘုရားရှင်ဘာပြောလဲမင်းတို့ရှိမှတဲ့မမိုက်ကိုငါလင်းစင်မယ်တဲ့အာမင်နော်လမ်းတွေကကောက်နေတယ်လည်းအရင်မကြည့်ဘူးဘုရားရှင်ကကောက်နေတဲ့လမ်းကိုလည်းငါဖြောင်းစင်မယ်တဲ့နော်ကျွန်တော်စိတ်ချပါနော်ဒီနေ့ဘုရားရှင်ကဒီနေ့မမိုက်ကိုလင်းစင်မယ်ဆိုရင်လင်းစင်ပါပဲကောက်တဲ့လမ်းကိုဖြောင်းစီမယ်ဆိုရင်ဖြောင်းစီမှာပဲเนาะဒါကိုထပ်ပြီးတော့ကျွန်တော်လည်းအတိတ်ပဲမပေါ်တတ်ဘူးเนาะဒါဒီပေါ်ပြန်ကျွန်တော်တရုတ်လိုပြောမှာပဲဒီတရုတ်ဒီနားလေတော့ဗောเนาะဆိုတော့ဒီနေ့ဘုရားရှင်ကပြောလဲဆိုရင်เนาะဟေရှာ42:45အငယ်1မှာလဲဒီတိုင်းပဲတင်းရှင်မှာငါတော့မြင့်တော့အရက်ကိုညီစင်မယ်เนาะဘုရားရှင်ကမောင်မိုက်တီကိုလည်းလင်းစင်မယ်ကောက်နေတဲ့ကုနာလမ်းတွေကိုလည်းဖြောင်းစီမယ်တဲ့တိရှိမှာတော့ရင်မြင့်သောအရက်ကိုငါညီစင်မယ်ဘလောက်ပဲကုနာစီတားထားတဲ့အရာတွေရှိပါလိမ့်စင်အရင်မကြည့်ဘူးအဲ့ဒီမြင့်တဲ့အရက်တွေကိုဘုရားရှင်ကညီစင်မယ်တဲ့ကြေးဝါတကားတို့ကိုချိုး၍တန်ကလန့်တို့ကိုအပိုင်ပိုင်ဖြတ်မိတယ်နော်ခိုင်ကန်းတဲ့တကားကြီးကဘလောက်ပဲပိတ်ပိတ်ဘုရားရှင်ကကျွန်တော်နဲ့အထူးရှိပြီဆိုရင် तू ကအတွင်းထဲကနေတဲ့တကားကိုဖွင့်ပြီးတော့ဒီတကားကိုခုနပိတ်ထားတဲ့အရာတွေအလုံးကိုအပိုင်ပိုင်ဖြတ်ပြစ်မယ်နော်နောက်ပြီးတော့ဟေရှာ43ငွေနှစ်မှာသင်သည်ရေကိုလျှောက်သွားသောအခါသင်နှင့်ငါအတူရှိမြစ်ကိုလျှောက်သွားသောအခါမနစ်မမွန်းရမိကိုချင်းနှင်းသောအခါလည်းမလောင်ရမိလျံလည်းမညိရတဲ့နော်ဒီနေ့ဘုရားရှင်ကစကားပြောထားပြီးပြီနော်မောင်မိုက်လည်းကြောက်စရာမလိုဘူးကောက်နေတဲ့လမ်းလည်းကျွန်တော်ကြောက်စရာမလိုဘူးမြင့်နေတဲ့အရာလည်းကြောက်စရာမလိုဘူးတကားတွေပိတ်ထားလဲရင်မကြည့်ဘူးတဲ့နော်ဒီနေ့ဘုရားရှင်ကကျွန်တော်သူနဲ့တွေ့တဲ့အခါမှာဒုက္ခမရှိဘူးမပြောဘူးအခက်ခဲမရှိဘူးမပြောဘူးဒီမှာတင်းဒီရေကိုလျှောက်သွားတော့ကတင်းနဲ့ငါအတူရှိ၏မောရှိတို့ရေနဲ့ဖြတ်သွားတဲ့ခါမှာဘုရားရှင်အတူရှိပါတယ်ကျွန်တော်တို့ပြီးခဲ့တဲ့เนาะစီရတော်တော်တော့ဆရာဘင်ဂျမင်ဆိုတာကျွန်တော်အဲ့မှာသူတက်တဲ့ခန္ဓာကြားဘူးတယ်เนาะသူဘာတက်တဲ့ခန္ဓာလဲဆိုရင်သူရေမကုတတ်ဘူးလူကကျွန်တော်အမျိုးသားဒီလောက်လောက်ပဲရှိတယ်နော်သူကိုစီကိဗမာစစ်တပ်ကလိုက်တဲ့ခါမှာတဲ့ခုနအနောက်လဲပြေးလို့မတတ်တော့ဘူးအရှိမမြစ်ပဲရှိတော့တယ်နော်အဲ့မှာ तू ဘလုံးလုံးအဲ့မြစ်ကိုခုနလမ်းလျှောက်သွားလည်းမသိဘူးတဲ့အဲ့မြစ်ချမ်းခင်ပေါ်မှာ तू လမ်းလျှောက်ပြီးတော့ဟိုဘက်ရောက်သွားတယ်တဲ့နော်ဆရာရေကူးတက်လာဆိုတော့မကူးတက်ဘူးတဲ့လမ်းလျှောက်တာကခုနဘလို့လျှောက်သွားလဲကျွန်တော်မသိဘူးတဲ့ဒါပေမဲ့အဲ့မြစ်ချမ်းပြီးပေါ်မှာကျွန်တော်လျှောက်သွားတယ်တဲ့အဲ့ဒါတက်တယ်နော်
ီနေ့ဘုရားရှင်ကမနေ့ယင်းနေ့နောက်ကာလမပြောင်းလဲဘူးဘုရားတကူရှိတဲ့ဘုရားရှင်ဖြစ်တယ်နော်ဒါကဒီနေ့မနေ့ကပဲကျွန်တော်ဆရာဒေးဗစ်လာမင်းနဲ့ကျွန်တော်စကားပြောတဲ့ခါမှာ Texas မှာတဲ့ဘုရားခင်မတိသေးတဲ့သူတယောက်လက်ကပုတ်နေပြီမျက်ပြန်ဆိုခုနကသူကသွားပြီးတော့ခုနဆေးဦးမှာသွားပြီးတော့ဒီလက်ကိုဖြတ်မှာနော်အဲ့ဒီခါမှာခုနတရားဟောဆရာမဟုတ်ဘူးတဲ့ယုံကြည်သူတယောက်ကအဲ့လူတယောက်ကိုသွားပြီးတော့ shoot down ပေးတာစုတောင်းမိပြီးတော့ကိုနမနဲ့လဲကြောက်အဲ့ဒီကသူ့ရဲ့လက်ကိုပြန်ကြည့်တော့လက်ကအကောင်းပြန်ဖြစ်နေတယ်အဲ့ဒါကလောလောလလဖြစ်တာဒီနေ့ဘုရားရှင်ကအနာတတကိုးနဲ့ပြေးသွားတဲ့ဘုရားရှင်ဖြစ်တယ် trust လို့ပြောတဲ့ခါမှာကျွန်တော်တို့ကအဆုံးထိကျွန်တော်ယုံထပ်ဖို့ပဲရည်ကြီးတယ်အချင်းငယ်မကြည့်ဘဲနဲ့ကျွန်တော်ယုံထပ်ဖို့ပဲရည်ကြီးတယ်နော်ဘုရားရှင်ကအော့ဝဲသောအမှုကိုဒီနေ့ပြုတဲ့ဘုရားရှင်ဖြစ်တယ်နော်ဒါဒီနေ့မိလျံလည်းမညီဘူးတဲ့မိကိုချင်းနေတော့ခါတဲ့မိလျံလည်းမညီရဘူးတဲ့နော်ဟေရှာ58ငွေ79မှာဘာပြောရစဉ်တင်သွားတော်လမ်းပြပို့ဆောင်တော်သင်းဖျားခင်ထော်ဖျားဖြစ်ဤနော်ကျွန်တော်ကတော့2016မှာဖျားရှင်ကသွားလို့ပြောရင်သွားတာသွားအဲ့ဒီလမ်းကတင်သွားအပ်တဲ့လမ်းဖြစ်တယ်နော်မစင်စားနဲ့ဖျားရှင်ကမသွားခိုင်းမင်းတော့ဘယ်တော့မှမသွားနဲ့ဖျားရှင်ကသွားလို့ပြောရင်ခုနသွားတာသွားအောင်ကုန်အောင်မြင်ပဲနော်ကပောက်ကြံခိုင်း28ငွေ65မှာဗာပြောရစင်ရာကုတ်ကိုနော်ဖျားရှင်ဘလောက်အထိကျွန်တော်တို့ကိုဂရီပေးထားလဲဆိုရင်ငါဒီတစ်မဲ့မှာရှိဤတင်သွားလျင်နဲ့ငါဆောင်မမီဤပြည်တို့တဖန်ဆောင်ခဲ့ဦးမီဂရီထားသည့်အတိုင်းမှာပြည့်စုံမီတင့်ကိုငါမဆွတ်ဟုမိန်တော်မူ၏နော်ငါမင်းကိုဂရီထားတဲ့အတိုင်းမပြည့်မစုံရင်မပြည့်မစုံပဲမိငုံကဘယ်တော့မှမစွန့်ဘူးဒီနေ့ဘုရားရှင်သူဂတိထားတဲ့ဂတိတွေအားလုံးမပြည့်မစုံချင်းကျွန်တော်မိသားစုမှာလုပ်မဲ့အရာကျွန်တော်အသင်းတော်မှာပြုလုပ်မဲ့အရာကျွန်တော် personal life မှာလုပ်မဲ့အရာတွေမပြည့်မစုံချင်းဘုရားရှင်ကနော်မင်းကိုငါမစွန့်ဘူးတဲ့နော်ဒီနေ့ကျွန်တော်ကဘလောက်ခိုင်ခံ့တဲ့ဂတိတော်တွေရထားတယ်နောက်တစ်ချက်ထောက်ပံ့ခြင်းနဲ့ဆက်ဆိုင်တဲ့ဂတိတော်မတေခိုင်းချောင်း25မှာအဘဲတို့စားတော့ရမီဟုအသက်ဖို့မဆိုရင်နဲ့အဘဲတို့ဝုန်းရမီဟုကိုဖို့မဆိုရင်နဲ့နော်ဒီနေ့ကျွန်တော်ခုန2016မှာငါတို့ဘယ်လိုစားရမလဲဘယ်လိုတောက်မလဲမဆိုရင်နဲ့မဆိုရင်နဲ့နော်ဒါပေမဲ့ခုနမဆိုရင်နဲ့လို့ပြောပေမဲ့ခုနဒီကျမ်းပိုင်မှာကျွန်တော်နောက်တော့လာလိမ့်မယ်နော်ဟဲ့လားမဆိုရင်နဲ့နောက်ပြီးတော့မသက်ခိုင်း634မှာနှက်ပြန်နေဖို့မစိုးရင်နဲ့နှက်ပြန်ကျွန်တော်ကူတော့မယ်မစိုးရင်နဲ့နော်ဘုရားရှင်ကဗာပြောလဲဆိုရင်ဖိလိပ္ပိခန်းကြီး4ငယ်19မှာနော်ငါဤဘုရားခင်သည်ဘုံအာဓုဘုံတော်၌ဆံပယ်တော်မူသောစီစဉ်ရှိသည့်တိုင်တင်တို့အလိုရှိသမျှကိုယေရှုခရစ်အားဖြင့်ပြည့်စုံစေမည်တင်တို့အလိုရှိသမျှကိုယေရှုခရစ်အားဖြင့်ပြည့်စုံစေမည်အာမင်နော်ဒီနေ့ကျွန်တော်ဘုရားရှင်နဲ့အတူသွားလာတတ်ဖို့ပဲရည်ကြီးတယ်ဘုရားရှင်ကိုကိုးစားဖို့ပဲရည်ကြီးတယ်ဘုရားရှင်ကိုကိုးစားပြီးဟဲ့ဆိုရင်ကောင်းကြီးကကျွန်တော်ကိုလိုက် chase လုပ်တာနော်ဒီနေ့ US ကခုနဘင်လာဒင်ကို chase လုပ်တဲ့ခါမှာတောကြုံတောင်ကြားလိုက်အကုန်လိုက်ရှာတာပဲနော်ဟိုဒီနေ့ကကျွန်တော်နဲ့ခုနဆရာဒေးဗစ်ပေါ်နှစ်ယောက် walk out လုပ်နေတာနော်ကျွန်တော် Nigin အဲ့အဲ့ဒီကကျွန်တော် walk out လုပ်နေတဲ့အချိန်ကြတော့လူတစ်ယောက်ကဖုန်းဆက်တယ်ဆရာအိမ်မှာရှိလားတဲ့မရှိဘူးလို့ဒါနဲ့တော့ဗာပြောဆိုရင်အခုပမာလေတဲ့နော်ကျွန်တော်ကအခုရှိနေနေရာကျွန်တော်က exercise လုပ်နေတယ်လို့အဲ့ကိုလာလို့ရမလားတဲ့ရပါတယ်လို့အဲ့ဒါကျွန်တော်ပြောပြတော့ရောက်ချလာနော်ရောက်ချလာပြီးတော့လိုက်ရှာပြီးတော့တော့ကောင်းကြီးပေးခြင်းလို့တယ်ကျွန်တော်ပြောတာ like chase လို့တာပြောတာအိမ်မှာမတွေ့တော့ခုနမရဘူးလိုက်ချေလို့တာ။ဂျာနဲ့ကိုဒေးဗစ်ပေါ်ကျွန်တော်ကပြောတယ်တွေ့တယ်မလားကိုဒေးဗစ်။ကျွန်တော်နိုင်ငံတော်နဲ့ဖြောင်းမချင်ဘူးရှေးဥစွာရှာ။ကိုတော့ကိုးစားတဲ့ခါမှာချေလို့တာကျွန်တော်တို့ရှိတဲ့နေရာအထိလိုက်လာတယ်။နော်ဒီနေ့ဘုရားရှင်ကအရန်ကောင်းမြတ်တယ်။နော် 2016 နဲ့မှာကျွန်တော်နိုင်ငံတော်နဲ့ဖြောင်းမချင်ဘူးရှေးဥစွာရှာပါ။ကောင်းကြီးကကျွန်တော်စီချေစီပြီးတော့လိုက်လာလိမ့်မယ်။အာမင်။ကျွန်တော်ဒီနေ့အဲ့ဒါကလက်တွေ့ပါ။နော်ဒီနေ့ဘုရားရှင်ပါပြောလို့ရှိရင်တင်တို့အလိုရှိသမျှကိုနော်တင်တို့လိုချင်သမျှမပြောဘူးနော်
မင်းတို့လိုနေတဲ့အရာကိုလိုချင်တဲ့အရာမပြောဘူးယေရှုခရစ်အဖြစ်ပြည့်စုံမယ်စိတ်ချနော်ကျွန်တော်အိမ်ထဲမှာကုနာဆန်လိုနေပဲဆန်ကုနာဘုရားရှင်ရောက်လာလိမ့်မယ်နော်စီလိုရင်စီရောက်လာလိမ့်မယ်ငွေလိုရင်ငွေရောက်လာလိမ့်မယ်ချမ်းမာခြင်းလိုရင်ချမ်းမာခြင်းပေးမယ်ကျွန်တော်စိတ်ချနော်ဒီနေ့ကျွန်တော်တမိသားစု၄ယောက်တော့ဘုရားရှင်ကရည်တာပေါ့နော်ဣတိလလူ6သိန်းကျော်အဲ့ဒါယောက်ကြားကြီးပဲသမင်းတခါဆိုင်ရင်ခုနကသုံးပကံလောက်စားတာဒီယောက်ျားတွေခုနကအရင်တော့လူတွေကနည်းနည်းတင်းတင်းသေးသေးလေးတွေမဟုတ်ဘူးနော်အရင်အနှစ်40ဘယ်တော့မှ left over နဲ့မကျူ fresh နေတိုင်းကျူးတဲ့ဖယားရှင်ဖြစ်တယ်နော်နောက်ကျန်းစာထဲမှာပြန်ကြည့်လိုက်တဲ့ခါကျတော့ခုနကမုတ်ဆိုးမနဲ့သူ့ရဲ့သားငယ်လေးအစာခေါင်းပါတဲ့ကာလမှာ3နှစ်နဲ့6လလုံးသူတို့ရဲ့တနတ်စာတွေကျန်တော့တယ်ဒါပေမဲ့ဖယားရှင်နော်ဒီနေ့ဘုရားရှင်ကမိဘမဲနဲ့မိုးဆိုးမတွေကိုတွားပြီးတော့အထီမခံဘူးနော်မိဘမဲနဲ့မိုးဆိုးမကိုတွားပြီးတော့မထီမဲ့မိမပြုတ်နဲ့ဘုရားရှင်ကငါဟာသူတို့ရဲ့ဘုရားရှင်ဖြစ်တယ်အာမင်နော်အေလိယကိုကြီးအစဘုရားရှင်ကအစာကျွေးတယ်ကြီးကန်းဆိုတော့ကအလစ်တုတ်တဲ့ကောင်နော်ဒါပေမဲ့ကဘုရားရှင်ကအေလိယတောထဲမှာရောက်သွားတဲ့အချိန်မှာလူစင်မလွတ်ဘူးဘုရားရှင်ကနော်ကြည်ကံကိုဆီလုပ်ပြီးတော့အေလိယောမနက်စာညစာအပေါ်တော်မဟုတ်တော့မနက်စာညစာစတိတ်ကြာကြွေးတာတော့တယ်မှာအေလိယကစတိတ်စားတာနော်အမဲသားစားတယ်နော်နော်ဒီနေ့ဘုရားရှင်ကကျွန်တော်တို့ကိုကြွေးတဲ့အခါမှာဒုတိယတန်းစားနဲ့ကြွေးတဲ့ဘုရားမဟုတ်ဘူးနော်အကောင်းဆုံးသောဆန်နဲ့မင်းတို့ကကြွေးမယ်မဝတ်တော့လည်းမကြွေးဘူးဘုရားရှင်မင်းတို့ဗဇက်ကိုချစ်ချစ်ဖွဲ့တယ်ဒီကအခုတော့မကုံသေးဘူးမအများကြီးပဲပြန်တည်သွားမှာ LAMCC မှာအစားတော့မလောက်ဘူးဆိုတာမရှိဘူးမရှိဘူးဟုတ်တယ်ဘုရားရှင်ကကျွန်တော်တို့ကိုနော်ရှန်လက်နော်ကျွန်တော်တူကိုပါခုနပေးတာတူကိုကအကျင့်ဖြစ်နေတော့ဘယ်တော့တော့ခုနကျွန်တော်ကအကျင့်ဖြစ်နေဟောဒီလေကျွန်တော်ခုန Orange County သွားတော့နော်ကျွန်တော်ခုနသူတို့စီကအများကြီးပြန်တည်လာတယ်နော်ဒီကောအချင်းချင်းနော်အဲ့ဒါကကျွန်တော်စားဖို့မကျုံမိမအတွက်ယူလာတာနော်မဝတ်တော့ကနေကျွေးတဲ့ဖရားမဟုတ်ဘူးတဲ့နော်ဒီနေ့ဖရားရှင်အကောင်းဆုံးဒီနေ့ကျွေးတဲ့ဖရားဖရားရှင်ကတိတော်ကပြောရစင်စင်ရခြင်းမရှိရဘူးတဲ့စင်ရခြင်းမရှိရဘူးနော်ကျွန်တော်ဖရားကိုယုံပါနော်နောက်တစ်ချက်ကာကွယ်ရင်းနဲ့ဆက်ဆိုင်တဲ့ခုနကတိတော်ကလည်းပြောလဲဆိုရင်ငါအခွင့်မရှိဘဲတစ်တဖက်နိုင်အဘယ်သူမြနေရာမချရတယ်။ဘုရားရှင်သူ့အခွင့်မရှိဘဲနဲ့ကျွန်တော်ကိုလာပြီးတော့ဆန့်ကျင်တဲ့သူတယောက်မှမရှိရဘူး။နော်နေရာကြဘူးတော့သူတို့ဒီတင့်ဖက်တော့ပြန်ပြီးတော့ဝင်စားမယ်လေ။နော်ကျွန်တော်ကလန်ကဆန်လောက်သွားတဲ့သူတွေအားလုံးကနော်ကျွန်တော်ကိုဆန့်ကျင်တဲ့သူတွေအားလုံးကမင်းတို့ဘက်ကိုပြန်ရောက်လာလိမ့်မယ်။အာမင်။အကြောင်းနဲ့ဒါဘုရားရှင်ကဂတိစကားဖြစ်တယ်။နော်တင်တဖက်နိုင်လှုပ်တော့လက်နဲ့တစုံတစ်ခုမြအထမမြောက်啊တင့်ကိုတရားတွေ့တော့သူမိဒီကအရှုံးခံရလိမ့်မည်တဲ့နော်ဒီနေ့ဘုရားရှင်ကအရန်ကောင်းမြတ်ပါတယ်နော်ကျွန်တော်ကိုလာထိမယ်ဆိုရင်ဟေရှာယခန်းကြီး50နှစ်ငယ်73မှာပြောရဆိုရင်ထော်ဘုရားကသူကိုယ်တိုင်နဲ့စစ်သူရဲ့ကဲဆိုထွက်ချွတ်ပြီးတော့သူ့ရဲ့စိတ်ကိုသူနှိုးစော်ပြီးတော့ရန်သူတစ်ဖက်မှာကြွေးကြော်မယ်တဲ့နော်အဲ့ချက်ကျမ်းပိုက်လေးကိုကျွန်တော်ခုနထိုးပေးပါဦးဟေရှာယ52နှစ်ငယ်73အကြောင်းနဲ့ကျွန်တော်ကြောက်စရာမလိုဘူးနော်ဒီနေ့နော်ထော်ဖျားသည်သူရဲ့ကဲ့သို့ထွက်ကြ၏စစ်သူရဲ့ကဲ့သို့ကိုစိတ်ကိုကိုနှိုးဆော်တော်မူလိမ့်မည်အော်ဟစ်ကြွေးကြော်၍ရန်သူတို့တစ်ဖက်၌အားထုတ်တော်မူလိမ့်မည်နော်ဒီနေ့ကျွန်တော်မကြောက်နဲ့တယောက်ယောက်ကကျွန်တော်တို့ရန်စပြီဆိုရင်ကျွန်တော်အဖေထွက်ပြီးချမှာမဟုတ်ဘူးကျွန်တော်ဖခင်ကထွက်ပြီးချမှာအာမင်နော်ကျွန်တော်ဖခင်ကကျွန်တော်ဖက်ကရက်တီမှာဘသူမှကျွန်တော်ကြောက်စရာမလိုဘူးနော်နော်ဖခင်ရှင်ကကျွန်တော်ဘလောက်ထိဂရီပေးထားလဲဆိုရင်ဟေရှာဆာလန်ကျန်91အငယ်30မှာတင်လိုက်မကောင်းသောအနှိတ်ထရုပ်မကတ်မရောက်တင့်နေရာတို့ဘေးဥပါမချင်းရနော်ဟေရှာကကဆာလန်ကျန်ခန်းကြီး91မှာဘာပြောလဲဆိုရင်နော်အ
အတောင်တော်အမွေးနဲ့ဖုံးအုပ်၍အတောင်တော်အောက်၌သင်သည်လုံခြုံစွာနေရလိမ့်မည်။ညှက်ခါဖြစ်တတ်သောဘေးကို၎င်း၊နေ့ချိန်၌ပြစ်သောမြားကို၎င်း၊မောင်မိုက်ထင်းနှင့်လေတတ်သောကာဏတော်ကို၎င်း၊မွန်းတဲ့ချိန်၌ဖြစ်စီတတ်သောဘေးဥပက်ကို၎င်းသင်သည်မကြောက်ရ။ဒီနေ့ကျွန်တော်ကကျမ်းစာအပြတ်ပြောထားပြီ။နော်။ဟာလား။ချင်းမြောက်ချင်းနဲ့ပတ်သက်တဲ့ရင်လည်းကကျမ်းစာပြောရဲစင်လူမျိုးတစ်ခါတို့ထက်တင့်ကိုငါချင်းမြောက်မယ်။နော်။တော့ဒီနေ့ဘုရားရှင်ဂတိတော်တွေကျွန်တော်တို့ဆင်းမှာရှိပြီเนาะတောင်ဆရာကြီးဗေနီယံကသူပြောလဲဆိုရင်ဒီဆာလံ61ထဲပတ်သက်ပြီးတော့ပြောလဲဆိုရင်ဆာလံ61ထဲမှာရှိတဲ့ဂတိတော်တွေအလုံးပြည့်စုံမှုရန်အတွက်မင်း permanent နေရာတော့မင်းကဘုရားခင်မျက်မှောက်တော်ထဲမှာနေတဲ့သူဖြစ်ဖို့ရည်ကြီးတယ် He who dwell in the secret place เนาะဘုရားခင်ရဲ့ကအမြင့်ဆုံးသောဘုရားခင်ကိုယ်ကရာဌာနတော်အောက်၌နေတော်သူကျွန်တော်တကယ်နေဖို့တော့ရည်ကြီးတယ်။ဟောကျွန်တော်ကျမမှာပါရီဘာဖြစ်လို့ဖြစ်တယ်ဆိုရင်ခုနဘုရားသခင်ကိုကျွန်တော်ခုနစောရကမတင်နဲ့ကျွန်တော်အသက်တော်ကိုကျွန်တော်ပြန်ဆန်းစစ်ကြည့်။နော်ကျွန်တော်ခုနဘုရားခင်ကခုန permanent ခုနဘုရားခင်ကခုနအမြင့်ဆုံးသောဘုရားခင်ကွယ်ကာဌာနတော်အောက်ထဲမှာကျွန်တော် permanent နေပြီလား။ညောင်ဆရာကြီးဘယ်နည်းပါပြောလဲဒီနေ့တော်တော်များများက he who go and visit dwell မဟုတ်ဘူးနော်သူတို့ visitor တွေဒီနေ့ကကယုံကြည်သူတွေမြင်မြတ်က visitor တွေပဲများနေတဲ့နော်တော့ဒီကဘာပြောလဲဆိုရင်ခုနသူတခါပြောပြရတာနော်တရားဟောဆရာခတော်တယောက်ဒီတိုင်းပဲသူဘာပြောလဲဆိုရင်အသက်40နဲ့ကင်ဆာနဲ့ဆုံးသွားတယ်သူနေ့တိုင်းနဲ့ by strike I am he ဆိုတာခုနအော်တယ်တဲ့အသက်40နဲ့ကင်ဆာဆုံးသွားတယ်ကင်ဆာနဲ့တဲ့နော်သူကဘာဖြစ်လို့ပြောလဲဆိုရင် तू ကပါလဲဆိုရင်เนาะဘုရားသခင်နှုတ်ကပတ်တရားတော် claim လုပ်ပြီးတော့တဲ့ तू က spiritual realms ထဲမှာ तू ကအသက်ရှင်မှုတဲ့ carnal realms ထဲမှာအသက်ရှင်တဲ့ခါကျတော့ spiritual ခုနဒီဘုရားရှင်နှုတ်ကပတ်တရားတော် activate မဖြစ်ဘူးတဲ့เนาะကျွန်တော်ခုနဇာတိပဂတိအသက်တာနဲ့အသက်ရှင်ပြီးတော့ဘုရားရှင်နှုတ်ကပတ်တရားတော် claim လုပ်လို့အဲ့ဒီဟာက activate မဖြစ်ဘူးเนาะတော့ဒီနေ့ကျွန်တော်တက်တာမှာရေးကြည့်တော့ကဘုရားခင်ခုနမျက်မှောက်တော်ထဲမှာနေပြီးတော့ကျွန်တော်ကကလိန်လို့ပို့ရေးကြည့်တယ်။နော်။ဒါနဲ့ပတ်သက်ပြီးတော့ဆရာကနေဟီကင်ပြောပြဘူးရတယ်။တခါတခါကြာရင်ကျွန်တော်ကနားမလည်သေးတဲ့ baby christian ချိန်နေမှာတော့ဘုရားရှင်ကသူတို့ကိုကနနာယောကပေးပြောက်ခြင်းအောင်းပဲပေးပြောက်တယ်တဲ့။ဒါပေမဲ့ကနယုံကြည်ပြီးတော့ကနဘုရားရှင်နဲ့အတူတွာလာတတ်ပြီဆိုတဲ့အချိန်ရောက်ရင်တော့အဲ့ဒါကတော့ covenant နဲ့မှာရောက်သွားပြီ။နာခံခြင်းနဲ့အသက်ရှင်တရတော်မယ်နော်ဒါဒီနေ့ကျွန်တော်ရည်ကြည့်တာကနော်ဒီနေ့ဘုရားရှင်ရဲ့ခုနဒီမျက်မှောက်တော်ထဲမှာနော်အမြင့်ဆုံးသောကွယ်ရာဌာနတော်အောက်ထဲမှာကျွန်တော်အမြဲတမ်းနေတဲ့သူဖြစ်ဖို့ရည်ကြည့်တယ်နော်တော့ဒီနေ့ဘုရားရှင်ကကျွန်တော်ဘဝတစ်ခုလုံးအတွက်လိုလေသိမရှိတောင်းဝင်ထားပြီ2016အတွက် 16 မဟုတ်ဘူးကျွန်တော်အလောကမှာအသက်ရှင်နေတဲ့ပြကာလပတ်လုံးနော်ကျွန်တော်ဘက်ကတော့မလုပ်ရမလဲဆိုရင်နံပါတ်နိုင်ငံတော်နဲ့ဖြောင်းမှချင်းကိုရှေးစွာရှာရမယ်2016မှာကျွန်တော်ကအသက်ရှင်တဲ့ခါမှာဘယ်တော့မှမမေ့နဲ့အရေးကြီးဆုံးကဘုရားရှင်ကိုနံပါတ်1ဖြစ်ရမယ်နိုင်ငံတော်နဲ့ဖြောင်းမှချင်းကိုရှေးစွာရှာရင်တဲ့ဘုရားရှင်ကလိုအပ်တဲ့အရာအားလုံးကိုဘုရားရှင်ကငါပေးမယ်နော်နောက်တစ်ချက်မသက်ခိုင်းလေးမှာလူဒီမုံအဖြစ်သာအသက်ကိုမွေးရမည်မဟုတ်ဘုရားသခင်မိန့်တော်မူသမျှအတိုင်းအသက်ကိုမွေးရမည်ကျွန်တော်ကထင်ကျင်တယ်လို့အထင်နဲ့အသက်ရှင်ဖို့ဘုရားရှင်ကအလိုမရှိဘူး။ဘာနဲ့အသက်ရှင်ရမလဲဆိုဘုရားရှင်နှုတ်ကပတ်တရားတော်နဲ့အသက်ရှင်ရမယ်တဲ့။နော်။နောက်တစ်ချက်တော့ကျွန်တော်ပြောရစီဘုရားခင်အုပ်ဆိုးခြင်းနဲ့မှခံပြီးတော့အသက်ရှင်ရမယ်။ပြီးခဲ့တဲ့ပကဆီယမခင်မာလူတရားဟောသွားပြီ။နော်။ယုံကြည်သူအစ်င့်ကတော့ကျွန်တော်ကယုံကြည်သူအစ်င့်နဲ့ကျွန်တော်အသက်စပြီးတော့အသက်ရှင်တဲ့ခါမှာယုံကြည်သူအစ်င့်မယ်။ဒါပေမဲ့ကျွန်တော်နောက်တစ်ဆင့်တက်ဖို့လိုသေးတယ်။ဘုရားခင်အုပ်ဆိုးခြင်းကိုခံယူတဲ့အသက်တာနော်ဒီနေ့ကျွန်တော်ကမနေ့ကလည်းကျွန်တော်ဆရာဒီပိနဲ့နှစ်ယောက်စကားပြောတယ်ကျွန်တော်အသက်တာမှာယုံကြည်သူဖြစ်ယုံနဲ့မပြီးသေးဘူးနော်ပြီးသေးဘူးနော်တချို့တွေကယုံကြည်သူပဲဘယ်ထဲမှာရောက်နေလဲဆိုရင်စူးချုံထဲမှာရောက်နေတာနော်မျိုးစစ်ကကုနာကောင်းတဲ့မြေမှာမှကြားမချင်းအဲ့လူရဲ့အသက်တာမှာကောင်းကြီးမခံစားအောင်အစ30 60 100ပွားများတဲ့သူရဲ့အသက်တာကကောင်းသောမြေပေါ်မှာကြာရောက်တဲ့သူရဲ့အသက်တာဖြစ်တယ်။
နော်အဲ့လိုကဇာတိနဲ့အသက်ရှင်နေသူမဟုတ်ဘူးခရစ်တော်ရဲ့အုပ်ဆိုးခြင်းကိုခံယူပြီးအသက်ရှင်နေသူဖြစ်တယ်နော်အဲ့လိုကကိုယ်တော်ယဉ်ကျေးချီးထွားတဲ့သူဖြစ်တယ်နော်တော့ဒီနေ့ကျွန်တော်အရေးကြီးတာကကောင်းသောမြေပေါ်မှာကျွန်တော်ချောက်ရောက်ဖို့အရေးကြီးတယ်နော်တော့ဖျားခင်အုပ်ဆိုးခြင်းနဲ့မှာကျွန်တော်ခံယူပြီးတော့အသက်ရှင်တတ်တဲ့သူဖြစ်ဖို့အရေးကြီးတယ်နောက်ချေတော့ကျွန်တော်ပိုင်းရပါလို့မဆိုဘုရားသခင်နဲ့အကျွမ်းဝင်ပြီးတော့မိတ္တဟာရဖွဲ့ရမယ်နော်တော့ပြီးကြတဲ့ဘက်ကဆရာမခင်မလူသူတရားဟောတော်တဲ့ခါမှာကျမ်းစာဖတ်တာဆူတောင်းတာကိုကျွန်မမမေးခြင်းဘူးတဲ့ကျမ်းစာဖတ်တဲ့ခါဆူတောင်းတဲ့ခါသင်ပြောရဲ့လားတဲ့နော်အကျွမ်းချင်းဒီနေ့တော့လူကျမ်းစာဖတ်နေတဲ့သူတွေပဲရှိတာပဲဆူတောင်းတဲ့သူတွေလည်းရှိတာပဲအဲ့ဒီအဲမှာကကဖတ်ရင်းနဲ့ကြည်နူးနေရဲ့လားစုတောင်းနေတာကကပျော်နေတာဖယားလာရှိခိုးရတာပျော်နေသလားအဲ့ဒီအပိုင်းကအရင်ရေးကြည့်တယ်နော်ဒါဒီနေ့ဖယားရှင်နဲ့အကျွမ်းဝင်ပြီးတော့မိသားရဖွဲ့ဖို့ရေးကြည့်တယ်ဖယားရှင်နဲ့အချိန်ယူဖို့ရေးကြည့်တယ်နော်ဒီတိုင်းကကယုံကြည်သူဖြစ်ပြီးဖယားရှင်နဲ့အချိန်ယူခြင်းမရှိတဲ့သူကလေမောနေတာပဲနော်ဟေရှာအခန်းကြီး40ငယ်31မှာပြောလဲဆိုရင်ကျွန်တော်တစ်ချက်ကြည့်အောင်နော်ထောင်ဖျားကိုမျောလင်းတော်သူတို့မူကအပြည့်ကြလိမ့်မည်။ရွှေလင်းတကဲ့သို့မိမိအတောင်ကိုအသစ်ပြုပြင်ကြလိမ့်မည်။ပြည့်တော်လည်းမပင်မခီးသွွားသောအခါမမောရကြ။နော်ဒီနေ့ဖျားခင်ရဲ့အချိန်ယူတဲ့သူကဘလို့အခက်ခဲဘလို့ပြဿနာနဲ့တွေ့ကြုံရတွေ့ကြုံရဘယ်တော့မှမမောဘူး။ဘယ်တော့မှစိတ်မဖြစ်ဘူး။ဘယ်တော့မှမျောလင်းခြင်းမကုန်ဘူး။နော်ဒီနေ့ဖျားရှင်ကနော်သူကခွန်အားကိုပေးတယ်။နောက်တစ်ခုကတော့ကျွန်တော်ကဘာနဲ့အသက်ရှင်ရမလဲဆိုရင်နာခံခြင်းနဲ့အသက်ရှင်ရမယ်။နာခံခြင်းကကျွန်တော်ဘဝရဲ့အောင်မြင်ခြင်းပဲဖြစ်တယ်ပြီးခဲ့တဲ့ဘက်ကဆံမဘုရားဟောသွားတာနော်စုံစမ်းလို့ရှိချင်းအောင်မြင်ဖို့လည်းနာခံခြင်းပဲကျွန်တော်တက်တာကောင်းကြီးခံစားဖို့လည်းနာခံခြင်းပဲနော်တော့ဒီနာခံခြင်းမရှိဘူးဆိုရင်အာရုံနဲ့အေးဝတ်ကနာခံခြင်းမရှိလို့ဒုက္ခရောက်သွားတာနော်ဒီနေ့ကျွန်တော်တက်တာမှာအရေးကြီးနံပါတ်အရေးကြီးဆုံးအရာကနာခံခြင်းဘုရားစကားကိုကြားပြီးရင်ကျွန်တော်ချက်ချင်းအလုပ်ပါဘုရားစကားကိုကြားပြီးချက်ချင်းလုပ်ပါနာခံခြင်းနဲ့အသက်ရှင်ပါနော်နောက်တစ်ခုကတော့ဗာပြောရှင်သစ္စာနဲ့ကျွန်တော်အသက်ရှင်ဖို့ဖြစ်တယ်ဘုရားရှင်နောက်ကိုလိုက်တဲ့အခါမှာသစ္စာနဲ့အဆုံးထိလိုက်ဖို့အရေးကြီးတယ်နော်ချွတ်တရားကကလိုက်တာပဲကကလင်းကားနေလောက်ပြီးရိုက်ပြီးလိုက်ပြီးသွားတဲ့အခါကျတော့ပြင်းသွားတယ်လိုက်တော့ယိုးသွားတယ်နော်အဲ့ဒါကဘာဖြစ်လို့လဲယိုးသွားတယ်ဆိုရင်ဘုရားရှင်ရဲ့ကကဘုရားရှင်ရဲ့ကကသူကအကျွမ်းမဝင်လို့ဖယားရှင်နဲ့အကျွမ်းဝင်တဲ့သူကခုနဘယ်တော့မှမပြင်းသွားဘူးပြင်းသွားဘူးဟောဖယားရှင်နဲ့တွားလေလေဖယားရှင်ကခုနမျက်မှောက်တော်ထဲမှာဖယားရှင်ကကောင်းမြတ်ခြင်းအရသာခံစားလေလေပဲဘယ်တော့မှမပြင်းသွားဘူးပြင်းသွားတယ်ဆိုတဲ့သူကဖယားရှင်နဲ့မိသားရမရှိလို့ဖြစ်တယ်နော်ဒါဒီနေ့အရေးကြီးတာကသစ္စာနဲ့ကျွန်တော်အသက်ရှင်ဖို့ပဲအရေးကြီးတယ်နော်ဒီနေ့ဖယားရှင်ကသစ္စာနဲ့လိုက်လာတဲ့သူကိုဖယားရှင်ကောင်းကြီးပေးတယ်ဖယားရှင်ဖြစ်တယ်အဗရာဟအသက်တာကိုပြန်ကြည့်နော်ယောသတို့အသက်တာကိုပြန်ကြည့်ဒါဝိဒ်တို့အသက်တာကိုပြန်ကြည့်သူတို့ဘုရားရှင်တော်ကိုတစ္ဆာနဲ့လိုက်လာတဲ့အခါမှာစိတ်လုံရှားခြင်းနဲ့လိုက်ချက်အချိန်မှာဘုရားရှင်ကအလုံးမလုံးသိဘူးတစ္ဆာနဲ့လိုက်လာပြီဆိုရင်တော့ဘုရားရှင်အလုံးလုံးနေပြီအာမင်နော်ဒီနေ့လည်းကျွန်တော်ရေးကြည့်တာဘုရားရှင်တော်ကိုတစ္ဆာနဲ့လိုက်ပါဘုရားရှင်ကကြီးမားတဲ့အမှုကိုပြုမယ်ဆိုတာကျွန်တော်တွေ့ရတယ်ဒါတော့ကျွန်တော်အခုချိန်မှာနော်ခုန5မိနစ်ပဲကျန်တော့တယ်2016ကိုကျွန်တော်ဝင်တော့မယ်။ဟာကျွန်တော်ဂတိတော်ကိုရထားသူ။နော်ဒါဝိဒ်ကဂတိတော်ရတယ်ဖိလိတိလူတို့ကိုသွားတိုက်လို့ပြောတဲ့ခါမှာဒါဝိဒ်ကစိတ်ချလက်ချနဲ့သွားတိုက်တာပဲ။နိုင်မယ်လို့ပြောတာကိုကလုံးဝနိုင်တယ်။နော်ဒီနေ့လည်းဘုရားရှင်ကကျွန်တော်ကိုထောက်ပံ့မဲ့ဂတိတော်တွေနော်ကောင်းကြီးပေးမဲ့ဂတိတော်တွေနော်သူကကိုကလမ်းပြမဲ့ဂတိတော်တွေအားလုံးရထားပြီးပြီကျွန်တော်ကဒီနေ့စိတ်ချလက်ချနဲ့ခြေလမ်းသမ်းဖို့ပဲကျန်တော့တယ်။နော်ကျွန်တော်ချမ်းစာထဲမှာပြန်ကြည့်ဟာနခလေးလေးတယောက်ရဖို့သူကတော့အကြီးကျယ်ဆူတောင်းနေဖျားရှင်စီကဂတိတစ်ခုလည်းရပြီရောဘာပြောလဲဆိုရင်ဟာနတည်တဲ့ခြာနာသောမျက်နှာနဲ့ထား၍အစာစားတယ်အာမင်နော်ဒီနေ့ကျွန်တော်ဒီခါနဲ့ကျွန်တော်ထွက်သွားတဲ့အချိန်ကစပြီးတော့ကျွန်တော်ခြာနာတဲ့မျက်နှာနဲ့ကျွန်တော်ထွက်သွားဖို့ဖြစ်တယ်အာမင်ဟာနဲ့ပြန်တွေ့ရဆိုရင်နဲ့ဟုတ်ဆိုရင်နဲ့သာသမီတွေ့ဆိုရင်နဲ့မဆိုရင်နဲ့ခြာနာတဲ့မျက်နှာနဲ့ကျွန်တော်ပြန်သွားဖို့ပြည်ကြီးတယ်Amen. ကျွန်တော် business ဆိုဆိုရင်ဇာမလို့ဘူး။နော်ဘုရားရှင်ကနှုတ်ကွက်တရားတော်မှာဘုရားရှင်ဂတိတော်ပုံမှာကျွန်တော်ယုံလိုက်စမ်း။ယုံနေဆိုတော့ကျွန်တော်ပါးစပ်နဲ့ယုံခိုင်းတာမဟုတ်နော်။
ယုံပြီးတော့ကုနာစိတ်နှလုံးထဲမှာငြိမ်သက်သွားရင်ငြိမ်သက်သွားဖို့ရည်ကြီးတယ်ငြိမ်သက်သွားပြီဆိုရင်ဘုရားရှင်ကသင်တကယ်ယုံနေဆိုတာကိုမြင်သွားပြီမငြိမ်မသက်မချင်းသင်တကယ်မယုံသေးဘူးဒီနေ့ကျွန်တော်ရဲ့ပြဿနာအဲ့ဒါပဲယုံနေပြောပြီးတော့တန်တရားရှိနေတယ်ယုံနေပြောပြီးတော့မယုံသေးဘူးနော်ကျွန်တော်ယုံနေလို့ပြောပြီးတော့ကုနာလုံးဝကုနာဘုရားခင်ကြည့်လိုက်တဲ့အခါမှာသင်အထက်မှာငြိမ်သက်နေပြီဆိုရင်ချက်ချင်းအဖြစ်ပေါ်လာလိမ့်မယ်ချက်ချင်းအဖြစ်ပေါ်လာလိမ့်မယ်တကယ်ခြာနာတော့မျက်နှာအတွင်းထဲကနေခြာနာတဲ့မျက်နှာဘုရားခင်ရှိမှာပေါ်လာပြီဆိုရင်ဂတိတော်တွေတစ်ခုပြီးတစ်ခုအစီရင်နဲ့ကောင်းကြီးခံစားမှာဖြစ်တယ်ဘုရားရှင်ရောက်စီတိုင်းကောင်းကြီးပေးပါစေအာမင်